မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွဲ့သားများကစုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အများစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့ရှင်ကုန်မြင့်မာလာတဲ့တိုက်ပွဲသတင်းတွေစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်အောင်နေဦးပါ။ပရမဦးစွာမုံရွာတာစီကျင်းထောင်နီးရဲနှူးပစ်ခတ်ခံရပြီးတေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပါမယ်။စကိုင်းတိုင်းမုံရွာမြို့တာစီကျင်းထောင်နီးရဲနှူးကိုပစ်ခတ်တိုက်ခတ်ရာဘွဲကြီးပင်တေဆုံးခဲ့ကြောင်းမုံရွာကွန်မန်ဒိုဖို့ကထုတ်ပြန်ထားပါတယ်။မတ်လ31ရက်နေ့ညနေပိုင်းတွင်မုံရွာမြို့တာစီကျင်းထောင်ရဲစခန်းဘန်ကာထဲမှထွက်လာသည့်ရဲနှူးကိုဒေါ်လိုင်းတပ်ဖွဲ့များကပစ်ခတ်တိုက်ခတ်ခဲ့ပြီးနှစ်ဦးစလုံးဘွဲကြီးပင်တေဆုံးခဲ့ကြောင်းထို့ပြင်အကျဉ်တော်ကိုဒေါ်လာရင်းတပ်ဖွဲ့များက60မမရှော့တိုက်ဒုံးများဖြင့်ထပ်မံပစ်ခတ်တိုက်ခတ်ခဲ့ပြီးယင်းတိုက်ခတ်မှုတွင်စစ်သားနှင့်ရဲများတေဆုံးခြင်းရှိမရှိကိုတော့အတိမပြုနိုင်သေးကြောင်းသိရပါတယ်။ကြောက်ထုတိုက်ပွဲတွင်စစ်ကောင်စီတပ်သားများအထိနာတဲ့တရင်ကိုဆက်လက်တင်ဆက်ပါမယ်။မကွေးတိုင်းစောမြို့နယ်ကြောက်ထုမြို့စံကျွာနီးတွင်စစ်တပ်နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်သား30ဦးထက်မနည်းတေဆုံးကစစ်ဖေးဆောင်စခန်းကိုစစ်တပ်ကမိရှုဖျက်ဆီးမှုများလုပ်ဆောင်ခဲ့တယ်လို့ကြောက်ထု PDF ကပြောပါတယ်။မတ်လ30ရက်နေ့စောမြို့နယ်ကြောက်ထုမြို့စံကျေးရွာသို့စစ်ကြောင်းထိုးရောက်ရှိနေသောတပ်မ89 101ပူးပေါင်းအင်အား155ဦးပါဝင်သောစစ်ကြောင်းကိုစံကျေးရွာ၏အနီးအနောက်မြောက်ဘက်တောင်ပြောက်ကုန်းတွင်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုကတိုက်ခတ်ခဲ့ကြောင်းမွန်းတက် 12:25 မိနစ်ချိန်လက်နက်ကြီးလက်နက်ငယ်များဖြင့်နှစ်ဖက်ပြင်းထန်2နာရီခန့်ကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ120မမများဖြင့်ဒရက်ဆက်ပစ်ခတ်ခဲ့ကြောင်းသိရပါတယ်။ယင်းနောက်မတ်လ30ရက်နေ့ညနေ 3:45 မိနစ်အချိန်မှညနေ 4:10 မိနစ်အချိန်စစ်တပ်ကလေကြောင်းဖြင့်လေကြိမ်နဲ့မနဲ့တိုက်ခတ်ခဲ့ကြောင်းစစ်တပ်ဘက်မှတေဆုံးမှုများပြားစွာဖြင့်စံကျွာဘက်သို့ဆုတ်ခွာသွားကြကြောင်းသိရှိရပါတယ်။KNU တပ်မနှင့်နယ်မြေတွင်တိုက်ပွဲများဆက်တိုက်ဖြစ်ပြီးစစ်တပ်ဘက်မှ19ဦးထက်မနည်းသေဆုံးတဲ့တွင်ကိုတင်ဆက်ပါမယ်။ KNU နယ်တန်တောင်ကြီးမြို့နယ်လိတ်သူမြို့ KNU တပ်မနှင့်နယ်မြေတွင်တိုက်ပွဲများဆက်တိုက်ဖြစ်ပွားပြီးစစ်တပ်ဘက်မှ19ဦးထက်မနည်းသေဆုံးခဲ့ကြောင်း KNU တပ်မနှင့်တရင်ရင်းမြစ်ကဆိုပါရယ်။မတ်လ31ရက်နေ့ညနေ 9:00 ချိန်လိတ်သူမြို့မှဆင်းလာသောစစ်ကား3စီးကို KNLA တပ်မနှင့်တရင်9နှင့် PDF ပူးပေါင်းတပ်များကရေဘူးစမ်းအနီးတွင်ကြားဖြတ်တိုက်ခတ်ခဲ့ကြောင်းထိုကြားဖြတ်တိုက်ခတ်မှုတွင်အာနာသိန်းချမ်းမဲ့စစ်ကောင်စီကားတစ်စီးပျက်စီးသွားပြီး9ဦးထက်မနည်းသေဆုံးသွားကြောင်းဧပြီလ1ရက်နေ့နနက်9နာရီဝန်းကျင်ချိန်တန်မိုးတောင်ရွာမှပြန်ဆင်းလာသောစစ်တပ်စစ်ကြောင်းကိုမိုးဦးရွာနီးတွင် KNLA တပ်မှနှင့်တရင်9နှင့် PDF ဖူးပေါင်းတပ်များကစနိုက်ပါဖြင့်ကြားဖြတ်တိုက်ခတ်ခဲ့ရာစစ်ကောင်စီတပ်ဖွဲ့မှ2ဦးထပ်မံသေဆုံးခဲ့ကြောင်းနနက် 10:20 မိနစ် 20ချိန်စစ်ကုန်းရွာတွင်လည်းစစ်တပ်စစ်ကြောင်းကိုထပ်မံတိုက်ခတ်ခဲ့ရာစစ်သား10ဦးထက်မနည်းထပ်မံတေဆုံးခဲ့ကြောင်းမိုးလယ်တနအိုင်ခန့်အချိန်တွင်မုံငုံရွာနှင့်ရှုကင်းသာရွာကြားစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုများသဖြင့်လက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်တလျှောက်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရှိရပါသည်။နောက်ဆုံးအနေနဲ့မုံရွာမြို့ပေါ်ရှိမြောက်ဒီပန်နှင့်စီးပွားရေးဘဏ်ရှိတွင်ကင်းဆောင်နေသည့်စစ်သားများကိုပစ်ခတ်တိုက်ခတ်ခဲ့တဲ့တွင်ကိုတင်ဆက်ပါမယ်။စကိုင်းတိုင်းမုံရွာမြို့ပေါ်ရှိမြောက်ရီဘန်နှင့်စီးပွားရေးဘန်ရှိတွင်ကင်းဆောင်နေသည့်စစ်သားများကိုပြစ်ခတ်တိုက်ခတ်ခဲ့ရာ၄ဦးသေဆုံးခဲ့ကြောင်းမုံရွာမြို့နယ်ပါလာခအဖွဲ့ကဆိုပါတယ်။ဧပြီလ၂ရက်နေ့နနက် 9:53 မိနစ်ခန့်တွင်မုံရွာမြို့ပေါ်ရှိမြောက်ရီဘန်နှင့်စီးပွားရေးဘန်ရှိတွင်ကင်းဆောင်နေသောစစ်သားများကိုတော်လိုင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခတ်ခဲ့ရာစစ်သား၄ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။